မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာကဒီနေ့မှာတော့ဘုဒ္ဓဖူးရာဟုသာသမီတွေအတွက်2024ခုနှစ်အတွင်းမှာဘုဒ္ဓဖူးရာဟုသာသမီတွေအတွက်ဘယ်ယာရီဟာအကျိုးပေးအားသာပြီးတော့ကောင်းမွန်ပြီးတော့ကံကောင်းစေမလဲဘယ်ယာရီဟာတတိထားဆင်ခြင်ရမလဲဆိုတဲ့အချက်တွေကိုဆရာကဒီ2024ခုနှစ်အတွက်ဘုဒ္ဓဖူးရာဟုသာသမီတွေကိုပြောပြပေးမှာဖြစ်ပါတယ်ဒါကြောင့်ဘုဒ္ဓဖူးရာဟုသာသမီတွေအားလုံးအဆက်ဆက်အရာရာအောင်မြင်မှုတွေပိုင်ဆိုင်ကြပါစေကြောင်းဆရာကဥစွာမြတ်တာဖို့ဆုတောင်းရင်းနဲ့ဒီနှစ်မှာတော့ဗုဒ္ဓဖူးရာဟုသာသမီမိတ်ဆွေများဖို့ဗုဒ္ဓဖူးရာဟုသာသမီမိတ်ဆွေများဒီနှစ်မှာနှစ်ရဲ့အစဘယ်ရာကိုမဆိုနှစ်ရဲ့အစနဲ့အဆုံးမှာဖြစ်စေလုပ်ငန်းတစ်ခုကိုစတင်လုပ်တဲ့အခါမှာအစပိုင်းမှာတော့အနည်းငယ်လေးတာမန်တတ်တော့အထက်အငော်လေးတွေစိတ်ပန်းလူပန်းဖြစ်ရတတ်တယ်ဆိုလိုချင်တာကမိတ်ဆွေတို့အတွက်ဒီနှစ်ဟာဘယ်ရာကိုလှုပ်လို့အစမှာဟိုနေရာမှာလဲကိုကပါရဒီနေရာမှာလဲဟိုကပါရဆိုပြီးတော့ဟိုနားလဲပါဒီနားလဲပါစိတ်မောလူမောအနေငယ်တော့စိတ်ပန်းလူပန်းဖြစ်ရတတ်တယ်သို့တော်စိတ်တက်မကြပါနဲ့ဒီ2024ခုနှစ်ဟာကြိုက်တဲ့လောက်လှုပ်လှုပ်တဲ့လောက်အောင်မြင်မယ်နဲ့စူးစမ်းသမျှငကူကဆရာတို့ဒီ2023ရဲ့အညံ့နေတခုမဟုတ်တခုထင်းတော့ကြံ့ကြမှုတွေဟာဒီ2024မှာတော့ဒေရတဲ့စံကျင်ပါ opposite direction ဖြစ်နေပြောင်းလဲပြီးတဲ့အခါကံကောင်းမှုတွေအလိုရှိမှုတွေကိုရရှိစေမယ့်နှစ်ဖြစ်တဲ့အတွက်ဘယ်အရာကိုမှလလွယ်လေးနဲ့အရှုံးပေးခြင်းနဲ့စိတ်လလွယ်လေးနဲ့ရပ်တန့်ခြင်းနဲ့စိတ်ကိုတော့ဖယ်ထုတ်ပစ်ဖို့လိုအပ်တာပေါ့ဗျာထို့အတူဒီ2024ခုနှစ်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဒီ2024ခုနှစ်အတွင်းမှာဆိုလို့ရှိရင်လက်ရှိနေရာလက်ရှိအလုပ်ကနေပြီးတော့အဝေးကိုတဏှာကိုအရှားတစ်ခုကိုလှုပ်ရင်ကောင်းမလားအရှားတစ်ခုကိုပြောင်းလဲပြီးတော့လှုပ်ရှင်တဲ့စိတ်တွေများစွာဖြစ်ပေါ်နေသောနှစ်ဟောလက်ရှိအခုစိတ်ထဲမှာဆိုရင်လက်ရှိဒီနေ့ကနေပြီးတော့ဟိုလှုပ်လေးပဲပြောင်းရင်ကောင်းမလားဒီလိုလှုပ်မျိုးမျိုးကိုတွေးခေါ်စဉ်းစားနေတာထက်ဟိုလက်ရှိမှာလှုပ်နေတဲ့အလုပ်ကိုတိထပ်ပို့ပြီးတော့မောတန်ပို့ကောင်းအောင်စူးစမ်းဆွမ်းဆောင်ရင်အောင်မြင်မဲ့နှစ်နဲ့ကြကုတ်ကြခဲနဲ့ဘယ်အရာကိုမဆိုတုံဆိုင်တွေဝင်မနေပဲရဲရဲဝံ့ဝံ့စူးစမ်းပါအောင်မြင်မှုတွေရရှိမှနှစ်လို့အနည်းအားဖြင့်အချင်းအပြင်သုံးသပ်လို့ရပါတယ်ထို့အတူပဲဗုဒ္ဓဘုရားဥဒသမီးတွေကဂျင်းမာရင်းနဲ့ပတ်သက်လာတဲ့အခါမှာဝမ်းအတွင်းပိုင်းနဲ့ပတ်သက်တဲ့ဥတို့ဝမ်းပိုက်တို့အစာအိမ်တို့အစာရှိတဲ့အရာလေးတွေကိုတော့နှလုံးတို့ကြောက်ကတ်တို့နဲ့ပတ်သက်တာလေးတွေကိုတော့အနည်းငယ်လေးနာကျင်တာမျိုးဖြစ်ရတာမျိုးတွေကြုံရတတ်တယ်သို့တော်ဆူဆူဝါဝါတော့မရှိပါဘူးတို့ရတဲ့ဒီ2024ခုနှစ်အတွင်းမှာဗုဒ္ဓဘုရားဥဒသမီးမိတ်ဆွေတွေအနေနဲ့ငွေကြေးကံနဲ့ပတ်သက်လာတဲ့အခါမှာအိမ်ရင်းမိသားစုအိမ်ကိစ္စလုပ်ငန်းကိစ္စအလုပ်ကိစ္စတွေကြောင့်ငွေကြေးနဲ့ပတ်သက်ရင်မိမိဟာစိတ်တိုင်းမကျအားမရတာမျိုးအနှဲငယ်တော့လက်ထဲမှာပူအောင်မထတတ်သောကာလနှစ်မျိုးဖြစ်ပါတယ်ဆိုလိုချင်တာငွေကြေးနဲ့ပတ်သက်ရင်ကိုယ်ကြောင့်မဟုတ်ပဲမိသားစုကြောင့်အလုပ်ကြောင့်အိမ်တော်ရေးကြောင့်အခြေရေးကြောင့်အဆက်ဆက်အရာကိစ္စအဖုံဖုံအတွဲအတွဲမှာငွေအကုန်ကြေးကြငွေအသုံးလေးတွေများရတတ်သောနှစ်နဲ့ငွေကြေးနဲ့ပတ်သက်ရင်ဝင်လဲဝင်မယ်ထွက်လဲထွက်မယ်အထွက်များအဝင်များသောနှစ်ဖြစ်တတ်တဲ့အတွက်မိတ်ဆွေတို့ဘုနှုတ်ကနေပြီးတော့ခဏခဏညှဉ်းညူနေတတ်တဲ့အဲဆိုလိုတာငွေကြေးနဲ့ပတ်သက်ရင်ခဏခဏဟိုငွေကုန်ရင်အသက်ရှူချက်တတ်တဲ့မိတ်ဆွေများအတွက်ကတော့ငွေကြေးနဲ့ပတ်သက်လာလို့ချင်းဟိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေဝင်ငွေထွက်ငွေရဝင်လေထွက်လေပြဲသူပဲအာနာဘာနာရှိရင်တရားတော်ပေါက်နိုင်ပေမဲ့ငွေငွေထွက်ငွေဖြစ်နေပါတယ်တို့ရတွင်စိတ်တက်မကြပါနဲ့မိတ်ဆွေတို့ငကူကလက်လွန်ထားတဲ့ငွေကြေးတွေကိုပြန်လဲတောင်းဆိုရရှိမယ်နှစ်မျိုးဖြစ်တယ်ဒါအပြင်တပည့်လက်သားဆရာသမားအကြီးအကဲလူကြီးလူကောင်းမိသားစုငကူကအစဉ်မပြေမှုတွေတော့အစဉ်ပြေတင့်မြတ်မဲ့ထိုသူတွေရဲ့အကူအညီကိုအထောက်အပံ့ကိုရရှိတတ်တယ်ထို့အတူပဲငကူကဝေးကွာနေတဲ့အိမ်တော်ရဲ့အခြေရေးမိသားစုရေးတွေပြန်လဲနားလည်မှုလွဲနေတဲ့အိမ်တွင်းရေးပြဿနာအရှုပ်ကိုတော့ပြန်လဲအစဉ်ပြေအောင်မိတ်ဆွေတို့ဟာဒီနေ့တည်းမှာစွမ်းဆောင်ပြီးတော့မိသားစုအိမ်တော်မှုကိစ္စအဝဝမှာတာယာမှုကိုရရှိတတ်သောနှစ်ဖြစ်ပါတယ်။သာသမီရရှိတတ်ပါတယ်။ချွေဆက်ပစ္စည်းအိမ်အိုးအိမ်ချမ်းမြေတိုက်ဒါကအဆက်ရှိတာမျိုးယတနာစိတ်ချွေငွေကြောက်မြဲယတနာတွေမထင်မှပင်နဲ့ဝင်လာတတ်သောနှစ်လည်းဖြစ်တယ်။အထူးသဖြင့်ဘာသာရေးဆိုင်ရာအလှူပွဲတွေဘာသာရေးဆိုင်ရာတွေတိမ်ချောင်းပဒဝန်တွေဘာသာရေးဆိုင်ရာတွေမှာပုံမူပြီးတော့လှူရတာမျိုးလှူခြင်းနဲ့စိတ်မျိုးကိုဥတည်လောက်ဆောင်တဲ့အခါပုံမူအောင်မြင်တတ်တဲ့နှစ်မျိုးဖြစ်ပါတယ်။ဒါအပြင်ဒီနှစ်ထဲမှာအထူးသဖြင့်အကျိုးပေးတဲ့လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါ2024ခုနှစ်အတွင်းမှာနိုင်ငံခြားဘာသာစကားတွေ
ပညာရေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့တင်ယူလေ့လာမှုဟာမိမိရဲ့လက်ရှိမှာတင်ယူလေ့လာမှုတင်ယူနိုင်သလောက်ထင်ပေါ်ခြင်းကြော်စောခြင်းနဲ့ဘဝအတွက်အထောက်ပံ့ပေါင်းကြီးရရှိမယ်။လက်ရှိနေရာကနေတနေရာတစ်ခုခုကိုပြောင်းလဲလှုပ်ဆောင်လို့လည်းမိတ်ဆွေများရဲရဲဝံ့ဝံ့လှုပ်ဆောင်ဆောင်ရွက်ပါ။အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကို data ပိုင်ဆိုင်ရရှိမယ်နေဖြစ်ပါတယ်။အထူးသဖြင့်ရဝေးခရီးသွားတွေသွားရတတ်ပါတယ်။နိုင်ငံခြားနယ်ခြားတိုင်းတစ်ပါးပြည်ခြားတွေကိုသွားရတာမျိုးတွေဖြစ်ရတတ်ပါတယ်။ငကူကပြပခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်လို့ကြန့်ကြာနေတဲ့မိတ်ဆွေများဒီရ2024ခုနှစ်ဟာမိတ်ဆွေတို့ကိုအားသာကောင်းမွန်တဲ့နှစ်ဖြစ်တတ်တဲ့အတွက်အခြားသောနေသားတွေထံမိတ်ဆွေတို့ကိုဟောနိုင်ငံခြားခရီးသွားတွေဘာသာစကားသင်တန်းတွေပကြီပပုဘေးဒင်ပေဒစံကြံတရုပ်ဆောင်အစူအကအရေးအတိအမှုပညာတုခုမှဆိုင်းဟာတွေဒီဇိုင်နာကိစ္စတွေ fancy ပစ္စည်းကိစ္စတွေမှာအားသာကောင်းမွန်ပြီးတော့တိုးတက်ပြီးတော့သူများနဲ့မတူအောင်ရရဝုံဝုံနဲ့ခြေတိုးလှုပ်ဆောင်လို့ကောင်းပါတယ်တို့အပြင်ဗုဒ္ဓဖူးရအောင်သာသမိတရားဒီနှစ်ထဲမှာသင်ပေါ်ကြော်ကြားမှုနဲ့ပတ်သက်တာတွေပုံမအသာစေပါလေအထူးသဖြင့်ဗုဒ္ဓဖူးကျုပ်ကိုကိုစားပြုသောအနုပညာကိစ္စတွေအလှပကိစ္စတွေအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ထိတွေ့ပြောဆိုဆောင်ရွက်တဲ့အခါမှာမိတ်ဆွေတို့အဖို့ပုံမပြီးတော့အခွင့်လန်းကောင်းနေရာကောင်းရာထူးကောင်းကြီးရရှိတတ်ပါလေဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်စားသောက်ကုန်ဆိုင်ရာလုပ်ငန်းတွေတက်ထုတွင်တာတွေတူတာတွေဘော်မှန်အဆရှိတဲ့အရာမျိုးတွေရေနံအဆရှိတဲ့လောင်စာအဆရှိတာမျိုးတွေနဲ့ပတ်သက်လို့အကျိုးပေးပြီးတဲ့အခါမိတ်ဆွေတို့ဟာဒီနေ့ထဲမှာအဖွဲအစည်းအသင်းအဖွဲအများနဲ့စုဝေးတိုင်မြေပေါင်းစုလုပ်တာမျိုးတွေအားသာကောင်းမှုပြီးတော့ထိတွေ့ဈေးပါတယ်အထူးသဖြင့်အစိုးရဝန်ထမ်းတွေယာရုလုပ်ငန်းဌာနဆိုင်ရာလှုပ်ဆောင်တဲ့မိတ်ဆွေတွေယာရုတိုးကိုတိုးမဲ့နဲ့ယာရုတိုးကိုအခွင့်အလမ်းကောင်းနေများစွာပေါ်မဲ့နဲ့ဖြစ်ပါတယ်အိုးအိမ်ချမ်းမီမင်းနေရာကိစ္စအဆောက်အဦအိမ်ချမ်းမီကတော့တဲ့တန်ကြောက်မြရတဲ့နာအဆရှိတာတွေဝင်လာမဲ့နှစ်စပစ်စီကိစ္စတွေဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်တို့ရတွင်ဒီ2024ခုနှစ်အတွင်းမှာတော့လုပ်ငန်းတူတွေပေါ်လာတတ်တယ်အလုပ်ပြိုင်တွေပေါ်လာတတ်တယ်ထို့အတူဟိုငွေချင်းနဲ့ပတ်သက်ရင်အတက်နိုင်ဆိုငွေမရှိမီတာအကောင်းဆုံးပဲငွေချင်းနဲ့ပတ်သက်ရင်ရင်းနှီးသောမိတ်ဆွေတွေနဲ့အလုပ်ငန်းကိန်းကပြရာတတ်တယ်ကိုဟာသူတစ်ပါးအပေါ်မှာအမခန့်ကိစ္စတွေတည်ထားဆင်ခြင်ပေးပါအမှုကိစ္စတွေအတက်နိုင်ဆိုမဖြစ်နိုင်အောင်ဝင်ပါနိုင်အောင်အတက်နိုင်ဆိုဂယုဆိုင်ဆင်ခြင်ပေးပါရုံးကလနာကိစ္စအမှုကိစ္စဟောမြေယာသူတစ်ပါးအပေါ်အမခန့်ကိစ္စတွေမှာတိတ်ကိုညံ့တဲ့အတွက်အထူးသဖြင့်ဆင်ခြင်ပေးဖို့လိုအပ်ပါတယ်လူငယ်တွေအရှိရေးမှာတော့မေတ္တာကြီးကံအနည်းငယ်လေးအားနည်းနေပါလေမေတ္တာရင်းနဲ့ပတ်သက်ရင်နားလည်မှုလွဲရတာမျိုးအကြောင်းမျိုးမျိုးနဲ့ခရီးသွားတာမျိုးတွေကြောင့်ခွဲခွာရတာမျိုးတွေကြုံရတတ်တယ်တို့ရတွင်အိမ်အောင်ပြုစိတ်ဆက်လက်ထပ်မင်္ဂလာပြုခြင်းအလုပ်တွေမှာတော့အားသာကောင်းမွန်ပြီးတော့ပြုလို့ရပါတယ်မိမိချစ်သောမြန်နိုးသောသူဟာဖွင့်ပြောတဲ့အခါမှာတဦးတယောက်ရဲ့အကူအညီကိုရယူပြီးပြောဆိုပါစိတ်တူဖေပြောဆိုတဲ့အခါမှာဖြစ်စေမိမိတို့မျှော်လင့်ချက်အကြီးကြီးထားပြီးတော့ပြောဆိုခါမှာအကြောင်းမျိုးမျိုးနဲ့အငင်းခံရတာမျိုးတွေဖြစ်တတ်တဲ့အတွက်ကြားခံတဲ့တကူကူဟိုas obligable မိတ်ဆွေတဦးတယောက်ရဲ့အကူအညီနဲ့ပြောဆိုရင်မိမိချက်သောမြန်လို့သောသူကိုပိုင်ဆိုင်ရတတ်ပါလေတို့ရတွင်လုပ်ငန်းကိန်းကနဲ့ပတ်သက်ရင်တပုတ်လေလွင့်ပြောခံရတာမျိုးကြောက်ချတာမျိုးတွေအထက်လူကြီးအကြီးအကဲတွေရဲ့ဖိအားပေးမှုအထင်မြင်လွဲမှုလေးတွေကိုကြုံရတတ်တဲ့အတွက်တော့မိမိရဲ့အထက်လူကြီးအကြီးအကဲနဲ့ပတ်သက်ပြီးပြောဆိုလှုပ်ဆောင်ဆောင်ရွက်တဲ့အခါမှာတော့အင်မတန်ကိုအားနေပါတယ်ခင်ဗျာမိသားစုကိစ္စတွေအမှုကိစ္စအမွေကိစ္စတွေမှာတော့ကိုကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်တာမျိုးဟာအားနည်းစီပါလေအိမ်တွင်းရင်းနဲ့ပတ်သက်လာတဲ့အခါမှာအတက်နိုင်ဆုံးအိမ်တွင်းရင်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးကိုဟာဟိုဘယ်လိုပြောမလဲဝင်ပါတာမျိုးထက်အတက်နိုင်ဆုံးကိုညီတဲ့တလောက်ကိုညီပြီးတဲ့အခါဟောလှုပ်ဆောင်ပြီးတဲ့အခါမှာကိုကအာမခံကိစ္စအမှုကိစ္စငွေကြေးကိစ္စအမွေကိစ္စတွေကိုအတက်နိုင်ဆုံးမလုပ်တာကောင်းပါလေလုပ်ငန်းကိန်းကနဲ့ပတ်သက်ပြီးတော့လိုက်တစ်ချက်ချက်ရင်တပုတ်ကိုဆုံးဖြတ်ရမယ်ကိစ္စတွေဆိုလိုချင်တာကဗျာဘဝကိုရင်ပြီးတော့အာတုံးတိုက်ကြဲကြားကြိုက်ကြိုက်ဆိုရဲလုပ်ငန်းတွေကိုအထက်နိုင်ဆုံးမလုပ်ဆောင်တင်ပါဘူးဆိုလိုတာကဓာကြီးမှမအောင်မြင်မှာတော့ဘဝပြတ်ပြီးဆိုရဲလုပ်ငန်းတွေကိုအထက်နိုင်ဆုံးစင်ကြင်ဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်ထို့အပြင်ပဲအရာရာကိုတပည့်လတ်တာလူယုံတွေကိုဟိုအကျိုးပေးတော်ညာလဲတွေ့ရတွင်လူယုံမလွယ်ပါနဲ့စရင်အင်းနေလူတယောက်ပေါ်မှာမိခိုပြီးတော့လှုပ်ဆောင်တဲ့အလုပ်တွေမလှုပ်ဆောင်မကောင်းပါဘူးဒီ2024ခုနှစ်အတွင်းမှာလူယုံတတ်တတ်ပါတယ်လုပ်ငန်းတူယာတူတူကိုကလွှဲရင်ကို့တူတော်မယုံပါဘူးဗျာဒါကြောင့်2024ခုနှစ်အတွင်းမှာဆိုလူယုံမလွယ်ပါနဲ့ပြီးတော့မိမိရဲ့အတွင်းရေးကိစ္စအိမ်တွင်းရေးကိစ္စအလုပ်ကိစ္စလှုပ်ဝက်စရာကိစ္စတွေကိုဖွင့်ပြောထုတ်ဖော်ကပြောလို့ရှိရင်မိမိကိုအားနည်းချက်အဖြစ်ပြန်လဲရှင်းပြန်တိုက်ခိုက်ခံရနိုင်တတ်တဲ့အတွက်အယုံကြည်မလွယ်ပဲအရာရာကိုမဖြစ်ပေါ်သေးတဲ့ကိစ္စတွေမလုပ်ပြရသေးတဲ့ကိစ္စကိုနှုတ်ကနေငါတော့ကားလေးဝယ်ခြင်းလိုက်တာရွှေလေးဝယ်ခြင်းလိုက်တာဆိုပြီးကြွားဝါတဲ့အခါကိုယ့်ကိုအကြောင်းမျိုးမျိုးနဲ့အဖြတ်အပြတ်သဘောမျိုးတွေစောင့်တတ်တော့နှစ်ဖြစ်တတ်တဲ့အတွက်ဒီအချက်လေးတွေကိုတတိထားစင်ကြင်ပေးဖို့လိုအပ်တာပေါ့ဗျာ
ထို့အပြင်အထယ်လိုက်လုပ်ငန်းတွေကောင်းပါလေခရီးသွားကိစ္စတွေဘာသာစကားတိုင်းတပါးတွေရဲ့လူမျိုးရှားတွေရဲ့အကူအညီထောက်ကူကိုရရှိတတ်သောငှက်လေဖြစ်ပါတယ်ခင်ဗျာဒါအပြင်ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာသူတစ်ပါးကိုစွန့်နာဆရာရှိမှမှာခဲ့တယ်လို့ပဲအာမမခံပါနဲ့ကယူဆိုင်ပါလုပ်ငန်းကိစ္စနဲ့ပတ်သက်လာတဲ့အခါမှာမိမိရဲ့လုပ်ငန်းကိုမနာလိုလို့လူလူချင်းပြိုင်လို့လုပ်ငန်းချင်းပြိုင်လို့မရတဲ့အခါလော်ကီပညာရက်တွေတန်းနဲ့တိုက်ပြီးစုံအတတ်ပညာကဝေးအောင်လန့်အင်းတိုက်တက်တိုက်နှက်တိုက်ဓာတ်ပုံမီးထွန်းတာအစရှိတဲ့အစီအမံတွေနဲ့တိုက်ခိုက်ခံရတတ်တဲ့အတွက်မိတ်ဆွေပုဒ်တော်ဖူးရအောင်တာသမီးများဟာဘာလို့လို့အခက်အခဲတွေအစင်မပြေမှုတွေကြုံကြိုက်လာတဲ့အခါနံပါတ်၁ကဒီလိုလော်ကီပညာရက်တွေနဲ့ပြူစားတိုက်ခိုက်ခံရတဲ့အတွက်ဒီအရာတွေကိုမှမိတ်မတော့တတိထားပြီးတော့နိစ္စရာခိုင်ခန္ဓာဆရာတွေနဲ့စစ်ဆေးကုသခံယူကာမတော့ကကြမယ်မဟုတ်ရင်အင်းတိုက်ဓာတ်တိုက်ဆုံးတိုက်တွေနဲ့တိုက်ခိုက်တဲ့အတွက်တစ်ခါမှလည်းဘာသာတရားကိုပုံမူအားထုတ်ကြိုးစားလှုပ်ဆောင်ကာမတော့ကကြမယ်နှစ်ဖြစ်တဲ့အတွက်ဘာသာရေးကိုမမေ့ပါနဲ့ဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ပုံမူကြိုးစားပါတစ်ခါမှလည်းအတိတ်ထံဝင်တာမျိုးလုပ်ပါဒါဆိုရင်မိတ်ဆွေတို့ကဒီနှစ်ဟာကိုယ်ကိုယ်တိုင်စ조사ပြီးတော့ဘာသာတရားလေးမိများလိုက်ရင်မိတ်ဆွေဖို့အောင်မြင်မှုတွေရရှိပြီးတော့ပိုင်ဆိုင်မဲ့နဲ့ဖြစ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့အိမ်တော်ဘက်ရဲ့စိတ်ဒုက္ခပီးခြင်းမျိုးတွေအိမ်တော်ကြီးမှာကိုယ်ကွာသွားကျင်တာကတလန်းအိမ်တော်ဘက်ကသွားကျင်တာကတလန်းဆိုပြီးတော့တယောက်နဲ့တယောက်တူနဲ့တူ opposite direction တွေစန့်ကျင်ပါတယောက်ကတောင်ဆိုတယောက်ကမြောက်တယောက်ကအတက်ဆိုတယောက်ကအောက်ဆိုပြီးတော့အနှဲငယ်လေးဖြစ်ရတာမျိုးလေးတွေအဲစီဝိုင်းလုပ်ငန်းနဲ့ပတ်သက်လို့ရှိရင်တယောက်နဲ့တယောက်အပြိုင်ဆိုင်လေးတွေဖြစ်ရတတ်ပါတယ်။ဒါကြောင့်အိမ်တော်ရင်းနဲ့ပတ်သက်လို့ဒီနှစ်မှာအတက်နိုင်ဆုံးပုံမနားလည်မှုရှိအောင်စူးစမ်းခါမှတော်ကကြမယ်နှစ်ဖြစ်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်ဟိုစိတ်ဆိုးစိတ်ကောက်တာမျိုးလေးတွေဈာထဲမှာစိတ်သဘောထားမာနာခြင်းပြိုင်တာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ဒါလေးတွေကိုတော့ဂယုဆိုင်ပြီးညင်ညင်နိုင်နိုင်တိုင်တိုင်ပဲမောင်းတထမ်းမေတ္တရွတ်ဆိုတဲ့အတိုင်းစွမ်းဆောင်ရင်ပုံမကောင်းမှုပြီးတော့စီဝိုင်းမှာတိုးတက်အားသာကောင်းမွန်စေနိုင်တဲ့နှစ်ဖြစ်ပါတယ်။လူမျိုးရေးကိစ္စတွေများစွာပြုလုပ်ရတတ်ပါတယ်။ထို့အတူပဲလူမျိုးရေးကိစ္စတွေနဲ့ပတ်သက်လာတဲ့အခါမိမိရဲ့ကံဟာတိုးတက်အောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်။အစုရှယ်ယာလုပ်ငန်းတွေစက်ပစ္စည်းဆိုင်ရာတွေယင်ခရီးသွားဆိုင်ရာတွေဆက်သွယ်ရေးဆိုင်ရာတွေစေဝါဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်။အလားကုန်ပကြည်ပဟုဗေဒင်ဗေဒသေယုတ်ဆောင်အမှုပညာဟောဆွမ်းနာလိုအန်တာထိန်မန့်ဆိုင်ရာတွေမှာလည်းအားသာကောင်းမွန်ပြီးတော့တိုးတက်အောင်ဆွမ်းဆောင်နိုင်သောနှစ်ဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်လို့တခုအသက်40နဲ့50တနှစ်အထမိတ်ဆွေမိပါများကတော့ရှေစစ်လက်စစ်နဲ့ပတ်သက်တာမျိုးဒူးရှေလက်အင်္ဂါနဲ့ပတ်သက်လို့ထိခိုက်ရှာနာတတ်တဲ့အတွက်ဒီအရာလေးတွေကိုတော့ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။2024ခုနှစ်အတွင်းမှာအထူးသဖြင့်ဗုဒ္ဓဖူးဗုဒ္ဓဖူးသာသမီချင်းယာဟုသာသမီချင်းဟာတတိယဆင်ခြင်ပြီးတော့တွဲလုတာမျိုးထိုဗုဒ္ဓဖူးရက်တွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြောဆိုရန်မတက်ပါဘူး။ထို့အတူပဲအရှေစွစွရက်ကိုခရီးထွက်တာမျိုးတွေဟာကံအားနည်းစီပြီးတဲ့အခါအတက်နိုင်ဆုံးဒီ2024ခုနှစ်အတွင်းမှာရွှေဝယ်လို့ရတယ်သို့တော့ခန္ဓာကိုယ်ပေါ်မှာ fancy အလှကုန်တန်ဖိုးရှိတဲ့အရာတွေကိုအတက်နိုင်ဆုံးမစင်တာကောင်းပြီတဲ့အခါကိုယ်ကစင်လိုက်တာမျိုးကျွားဝါတာမျိုးနေထိုင်တာမျိုးတွေဟာအင်မတန်ကိုအားနည်းစေသောနှစ်နဲ့ဥပဒဏ်ကြောင့်ဥပရောက်တတ်သောနှစ်ဖြစ်တတ်ပါတယ်ပတ်စံပစ္စည်းအိမ်အတွင်းလူတွေကြောင့်ပျောက်ရတတ်သောကာလဖြစ်တဲ့အတွက်တစ်ဖက်လက်သားလူယုံဆိုရင်လည်းဘယ်အရာကမှအယုံကြည်အစွဲမလုံဖို့လိုအပ်ပါတယ်ရန်ခံပြုလို့တဲ့ကုသိုလ်တွေပြုရတတ်ပါတယ်ဖရားတဲ့ချင်းတိမ်ကြောင်းဆောက်ချင်းကုသိုလ်တွေလည်းမထင်မှဖြစ်ပြုလို့ရတတ်ပြီမထင်မှဖြစ်မိမိအိမ်ကိုအကြောင်းအမျိုးမျိုးနဲ့ခြေဟောင်းတို့မဟုတ်ဖရားဇေဒီဆင်းလူတော်တွေဝင်လာတတ်သောနှစ်ဖြစ်တယ်ဆိုတာကိုပြောလို့ပါတယ်ဒီလိုအခါမှာမိတ်ဆွေတို့ဖို့ဖြီလေးကိုတက်လာမပြတ်ပုံမှန်လေးဆန်းပြီးတော့ထိုးတာမျိုးလေးတွေဟာအကျိုးပေးပါတယ်အကျိုးပေးစေတော့အယောင်နေနဲ့ဆိုရင်တော့အနီရောင်တို့အပြာရောင်တို့ဖို့တူပဲဟိုကျန်သွေးအောင်လို့ဟာမိတ်ဆွေတို့အတွက်ကံရအားတာကောင်းမှုတိုးတက်စေပြီးအချိုးပေးရကဏ္ဍကတော့3ကဏ္ဍ6ကဏ္ဍ9ကဏ္ဍဟာမိတ်ဆွေတို့အတွက်ကံကောင်းအားတာအကူအညီရရှိစေပါတယ်ထို့အပြင်အချိုးပေးစေသောနေသားအနေနဲ့ဆိုရင်တော့စနေသားသမီးအင်္ဂါသားသမီးတွေနဲ့ပေါင်းဆက်ဆက်တူညီနိုင်လောက်တာမျိုးထိုရက်တွေမှာစတင်လောက်တာမျိုးကအချိုးပေးပါတယ်ဇန်နဝါရီရက်စာဒီဇင်ဘာလအတွင်းမှာလတိုင်းလတိုင်းမိတ်ဆွေတို့တရက်နှစ်ရက်နဲ့29ရက်30ရက်ကိုတော့အရာရာတတိထားပြုမှုစင်ပြေးပါထိုလရဲ့အစနဲ့အဆုံးနေ့ရဲ့အစနဲ့အဆုံး